ဒီနေ့ကတော့ကျွန်တော်တို့မိသားစုထုံဂူလီမှာရှိတဲ့နားပြတိုက်ကိုအလဲသွားတာဖြစ်ပါတယ်ဒီနားပြတိုက်ကတော့ကျွန်တော်တို့ဒီပန်းဆန်းပန်းကြီးသွားတဲ့ဂျန်းနပီးပါပဲဒီရှိတာကျွန်တော်ဝင်ကြီးကတော့လူကြီးတယောက်ကိုပန်း220ကလေးက320ဖြစ်ပါတယ်အမေကစားကြလူများတွေလည်း
Thank you.
Thank you.
ที่เหลืองแล้วก็มีตัวที่เหลือ